အားလုံးမင်္ဂလာပါဖြိုးပေ့ချ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဖြိုးရဲ့ဘလော့လေးကိုအဆုံးထိကြည့်ပေးကြပါအောင်နော်ဒီနေ့ကကြတော့ဖြိုးကအမအင်ဦးလာတဲ့ကလေးနဲ့တူတူစပိုက်စီခေါက်ဆွဲနဲ့စပိုက်စီလေးတွေဆွတ်ဆွတ်ဆွတ်လေးလောက်ဆောင်လို့ပေါ့နော်အခုတော့အိမ်မှာအခုတော့ပလဲနေတာပေါ့နော်ကြည့်လိုက်ပါတော့ဒါဖြိုးကကြတော့ဆော့လေးစမ်းနေတာပါ လာကြတာက9ရောက်ဆိုတော့ဖြိုးလဲဆိုတော့6ရောက်ပေါ့เนาะ6ရောက်ဆိုတော့ဖြိုးခောက်ဆွဲကိုအဲလေးတော့ပဲလောက်ထားပါတယ်မကုန်ပါဆိုလို့ပေါ့เนาะအရှေ့ကနေလောက်တဲ့စကားလေးလည်းပြောကြပါတယ်သူတို့ဖွဲ့လာလို့ရှင်တော့ပြောဝက်လက်စတော့တော်တော်ဖြစ်တဲ့နားလဲတော်တော်ကြီးပါတယ်ကဲအခုဆိုလို့ရှင်ခောက်ဆွဲလေးတွေရပါပါပြီ ခေါက်ဆွဲလေးပြုတ်ပြီးအဲ့ဒီရေနဲ့ပဲပြောရမှာရေပွဲရေဝတ်တလုံးလေးတွေဖြိုးတခါရေပြုတ်ထဲမှာပေါ့နော်ရေပွဲကျတော့လက်တွေပဲရှိအဲ့လက်တွေပါထဲမယ်ပြီးရင်တစ်ဖက်မှာတော့သူတို့ဒါပြုတ်ထားရေခေါက်ဆွဲကိုအနှစ်တွေဖောက်ထည့်ပြီးတော့ဖြိုးမှုပြီးပါတယ်ဖြိုးလက်ရအောင်စားခြင်းနဲ့ဆိုပြီးတော့တောင်းတနေလို့ဖြိုးစပိုက်စီခေါက်ဆွဲလောက်ကြည့်လိုက်ပါရဲ့ကဲအခုပြောလို့ရှိရင်တော့ပြု
ါတယ်ဒါတော့ခုနဆက်ထားတဲ့ soft လေးတွေကိုပြိုးဖြတ်ထားတဲ့ရေပွဲလက်လေးတွေထည့်တယ်အမ်မိုကလေးလိုက်ရှာတာအမ်မိုနဲ့စားခြင်းနဲ့ဆိုမှအမ်မိုလိုက်ရှာတာမရခဲ့တော့အမ်မိုမထည့်လိုက်ရဘူးပေါ့နော်ကဲရေပွဲလေးတွေကိုဆူလာပြီဆိုလို့ရှိရင်တော့ခုနကပြုတ်ထားတဲ့ဝက်တလုံးလေးကိုဖြိုကထည့်လိုက်ပါတယ်ပြုတ်ထားတဲ့ဖြစ်တဲ့အတွက်ကြောင့်အကြာကြီးတော့ဖြိုကိုဟိုချက်ဆရာမလို့ပေါ့နော်သူကကြက်နေပြီးသားပဲဆိုတော့လေပြောလို့ရှိရင်တော့ခုနကခောက်ဆွဲပန်းလေးကိုဖြိုချက်ထားတာလေးကိုလောင်းထည့်လိုက်ပါတယ်ဘေးနားနေအတန်နေဖြိုးအုပ်ထားတာလေသူတို့အတန်နေအရန်စုမြန်နေတော့ဖြိုးအတန်နေအုပ်ထားလိုက်ရပါတယ်ကဲအခုဆိုလို့ရှိရင်စစကြတော့မယ်ဘလို့ရိအတန်နေထွက်မယ်ဆိုတာကြည့်ပေးကြပါအောင်ရှင်လူမယ်ဟိုးဟိုးဆက်ရအောင်ရအောင်မြည်ရယ်အမေကောင်းတယ်လည်းကွယ်ဟုတ်တယ်လည်းကွယ်ဘူးညအစ်နေလားဟုတ်တယ်ရာအဲ့ဒါကမစားဘူး။ကာဝဒါရရပါတယ်ဒီကပထမ။ဒီကနေလည်းလွယ်လွယ်ကိုဝယ်လို့ရတယ်။ရလေဖိုင်တော့လာ။ဘယ်နဲ့တော့။နော်ဒီနေ။နော်ဒီကလည်းစားပါ။ဘယ်။နေမယ်နော်။ဟမ်တမင်းယူပါရေဝယ်ဟမ်တာရူတာရူပါအဲပြောင်းတဲ့တော့ယူပါအာရတော့အစားတောက်ဆိုင်လေးအခုလိုဝေးပုံလေးချပြီးတော့လူပြီးစားတက်ကြလာရင်အမဖြိုးတော့ဒီကလေးဖွဲနဲ့တွေ့လို့ရှင်ကိုပါလိုက်လူပြီးတော့စားနေရပါပြီပြောတာပြည့်အလုံးပလောင်မစားရဘောနာတော့ဒီကထားကုန်ရပါရဲ့ဘာသာလုံးကြမ်းလိုက်တာ။ဘယ်နှခါမှပြင်ရ။ဟာ။ဟာဒီလို။အဲ။ဒီမှာယူချင်ရင်။ဘာသာတော့ไปอยู่ทําไมอ้าวไปไปอยู่นะพี่อ่ะไปอยู่ในอาตาทําไม่ได้เออแล้วเนี่ยมีต้อง
没变。加点油吧。好了。好了。还抹了多少？不变了。好像是的。这个能搞出来吗？没得了。